ရုရှားတိုက်လေငါမှားယုံပုံကျတာခံခဲ့ရတဲ့ရုရှားမျိုးမှာနောက်ထပ်မပေါက်ကွဲသေးတဲ့ဘုံတလုံးကိုရှာတွေ့ခဲ့တာကြောင့်မျိုးကန်တွေထောင်နဲ့ချီအရေးပေါ်ရွှေ့ပြောင်းခဲ့ရပါတယ်။ယူကရိန်းရဲ့နေဆက်နားမှာရှိတဲ့ရုရှားမျိုးဘဲဂိုရာဟာရုရှားတိုက်လေတစ်စီးရဲ့မှားယုံပုံကျမှုကိုခံရပြီးနှစ်ရက်ကြာဧပြီလ22ရက်မှာအခုလိုခရိုက်ခရိုက်ရွှေ့ပြောင်းရတဲ့အခြေအနေနဲ့ကြုံခဲ့ရတာပါ။အဲ့ဒီမာယွန်ပုံစံမှုအတွင်းမှာတော့မြို့လေကလမ်းနဲ့အဆောင်တချို့ကားတချို့ပျက်စီးခဲ့ပြီးတော့လူသုံးထံမှနေထင်ရရခဲ့ပါတယ်။အခုမပေါက်ခွဲသေးပဲရှာတွေ့တယ်ဆိုတဲ့ပုံဟာ SU-34 ကမာယွန်ပုံကျဲခဲ့ချိန်မှာပဲကျဲချမိတဲ့နောက်ထပ်တစ်လုံးလားဆိုတာကိုတော့ကွဲကွဲပြားပြားမသိရသေးပါဘူး။ပုံရှာတွေ့တဲ့နေရာတစ်ပိုက်ကိုလောလောဆယ်ပိတ်ဆို့ထားလိုက်ပြီးတော့အနီးနားအဆောင်18ခုကဒေသခံ3000လောက်ကိုယာယီရွှေ့ပြောင်းစေခဲ့ရကြောင်းအာဏာပိုင်တွေကပြောပါတယ်။ဒါပေမဲ့ဘုံရဲ့ပောက်ကွဲစီနိုင်တဲ့အပိုင်းကိုအသက်မဝင်တော့တာတေချောင်လှုပ်ဆောင်ပြီးတော့ဖယ်ရှားခဲ့တဲ့နောက်အားလုံးနေရပြန်ဝင်ရခဲ့ကြတယ်လို့လည်းသိရပါဗျ။မပောက်ကွဲသေးတဲ့ဘုံဟာရုရှားတိုက်လေကမှားယုံဘုံကျဲမိတဲ့နေရာမှာပဲရှာတွေ့ခဲ့တာဖြစ်ပါတယ်။ SU-34 ဘုံကျဲတိုက်လေကျဲချခဲ့တဲ့ဘုံဟာဘယ်ဂိုရက်မြို့လယ်မှာမီတာ20လောက်ရှိတဲ့ပတ်ကြားအထံကွက်ကြီးဖြစ်သွားစေပါဗျ။လုံခြုံရေးကင်မရာတွေကရိုက်ယူထားတဲ့မှတ်တမ်းဗီဒီယိုအရဧပြီလ20ရက်ဖြစ်စမှာမျိုးရဲကားတွေတွာလာနေတဲ့လမ်းမတစ်ခုနားကိုကောင်းငင်ကနေရာဝတ္ထုတစ်ခုခုကြာဆင်းလာတာတွေ့ရပြီးတော့18စက္ကန့်ကြာမှထပ်ပေါက်ကွဲခဲ့ပါတယ်။လူဦးရေ၄သိန်းဝန်းကျင်လောက်ရှိတဲ့ဘယ်ဂိုရက်ဟာယူကရိန်းရဲ့နေဆက်နားမှာတည်ရှိသလိုရုရှားတိုက်လေယာဉ်တွေမကြာခဏဖြတ်ပြန်လေးရှိတဲ့နေရာတစ်ခုလည်းဖြစ်ပါတယ်။လေတပ်ရဲ့ SU-34 တိုက်လေယာဉ်တွေကြောင့်ရုရှားပြည်သူတွေဒုက္ခရောက်ကြတာအခုဖြစ်စဉ်ကပထမဦးဆုံးတော့မဟုတ်ပါဘူး။အောက်တိုဘာလတုန်းကလေ Rice မြို့မှာ SU-34 တစ်စီးကလူနေ area ရဲ့ပြတ်ကျတာကြောင့်လူ73ဦးထပ်မင်းအသက်ဆုံးရှုံးခဲ့ရပူပါတယ်။နိုင်ငံရဲ့နေရာဒေသတော်တော်များများမှာတိုက်ပွဲတွေဖောက်ခွဲမှုတွေပောက်ကွဲမှုတွေဖြစ်ပွားနေပါတယ်။ဆစ်လက်နက်ပစ္စည်းကျွင်းကြံတွေကအနေရရှိပါတယ်။ယင်းဤကျွမ်းမှုမရှိတဲ့အဲ့ဒီလိုဆစ်လက်နက်ပစ္စည်းတွေကိုကင်တွေတာ၊နေရာရွှေ့တာ၊ထိုးစွာတာ၊အရာဝတ္ထုတစ်ခုခုနဲ့ပစ်ပေါက်တာတွေမလုပ်ပါနဲ့။အမှတ်အသားပြုလုပ်ထားပြီးတော့မိမိတို့ယုံကြည်ရတဲ့အဖွဲ့အစည်းတောင်းရှိသူတွေကိုအသိပေးအကြောင်းကြားပါ